ရွှေညာဝဆရာတော်ဟာစက်တင်ဘာလ15ရက်နေ့ကမန္တလေးမြို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးကပင်လျှောက်လာလို့ပြည်ထောင်စုတစ်စုံတရာပေါ်ပေါက်လာမယ်လို့မျှော်လင့်ပဲကြွရောက်ပြီးဩဝါဒတရားဟောကြားခဲ့ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မန္တလေးရုံးမှာဩဝါဒကပြောကြားပေးတဲ့ကိစ္စနဲ့ပတ်သက်ပြီးသတိတဲမှာဘာမှဟိုနောက်ပိုင်းကန္တအနေနဲ့ပြည်ထောင်စုတစ်စုံတရာပေါ်ပေါက်လာနိုင်မယ်လို့လုံးဝမမျှော်လင့်ဘူးလေ။အရိကိစ္စနာပတ်သက်ပြီးရွှေညဝဆရာတော်ကိုအရေးယူပေးဖို့တန်ခါမဟာနိုင်ကအဖွဲ့က2012ခုနှစ်ဒီဇင်ဘာလ12ရက်နေ့ကအကြောင်းကြားစာကိုရန်ကုန်တိုင်းတန်ခါနိုင်ကအဖွဲ့ကိုပေးပို့ခဲ့ပါတယ်အခုလိုလောက်တာဟာ NND နဲ့ယဟန်တန်ဃာတော်တွေအဆက်ဆက်မရှိအောင်တစားခံထိုးဆောင်ရွက်နေတဲ့အနေထားယူဆလို့ရကြအောင်ရွှေညဝဆရာတော်ကပြောကြားခဲ့ပါတယ် NND နဲ့ယဟန်တန်ဃာတော်တွေကိုမတီးရဲမတို့ရဲအောင်မဆက်ဆံရဲအောင်ငါ့ကိုဒါတစားခံထိုးပြီးတော့ဆောင်ရွက်တဲ့အနေထားမျိုးလို့ဒါယူဆတယ်ရှိဘဝမှာတစုံတရာပြောင်းလဲသွားမှကိုမစိုးရိမ်ဘူးပေးဆပ်မှုတွေနဲ့ထုံမွေးလာတာဖြစ်လို့ပေးဆပ်ဖို့ဝန်မလေးကြောင်းကိုလည်းရွှေညဝဆရာတော်ကပြောကြားခဲ့ပါတယ်။ငါဘဝတစုံတစ်ခုပြောင်းလဲသွားတဲ့အပေါ်မှာငါသိမ့်မစိုးရိမ်ဘူး။ငါတို့ကပေးဆပ်ခြင်းနေနဲ့ဘဝကိုရပ်တည်နေ။ရယူခြင်းနေနဲ့ဘဝကိုရပ်တည်နေတာမဟုတ်ဘူး။ပေးဆပ်ခြင်းနေမျိုးမျိုးနဲ့ကာလပေါင်းများစွာကြော်ဖြတ်ပြီးတော့မှဘဝကိုရပ်တည်ရတယ်အဲ့လိုရက်တည်လာတဲ့ပုံပါနောက်ထပ်ပေးဆပ်စရာတွေဘာကြံသေးသလဲဆိုအခုစင်တာပေါ်လာတယ်နောက်ထပ်ပေးဆပ်ဖို့ဓာတ်ကြီးဒါထပ်ပြီးပေါ်ပေါက်လာတယ်ထပ်ပေးရအောင်မယ်ဆိုလည်းပေးလိုက်ရပြီပေးဆပ်တဲ့အလေးချင်းနဲ့ထုံမွေ့လာတဲ့လို့ဟာနောက်ထပ်ပေးစရာရှိတယ်ထပ်ပေးရအောင်မယ်ဆိုတော့လည်းပေးလိုက်ရင်ဘာများဝင်လေးစရာအောင်မယ်ရွှေညဝဆရာတော်ရဲ့တပည့်တန်ဃာတွေဒရယကဒရယကမားတွေနိုင်ငံရင်းသမားတွေကဝိုင်းဝန်းလက်မှတ်ရေးထိုးထားတဲ့2012ခုနှစ်ဒီဇင်ဘာလ15ရက်နေ့နေ့စွဲပါတန်ဃာမဟာနိုင်ကအဖွဲ့ထံတင်ပြထားတဲ့အသနာခံစာကိုဇန်နဝါရီလ23ရက်နေ့မှာမဟာနိုင်ကအဖွဲ့ရဲ့ပယ်ချခြင်းကိုခံခဲ့ရပါတယ်ခင်ဗျာ